Okay, ဒီကောင်လေးကတော့ကျွန်တော်တို့အာ cha cha socket price recorder လေးပေါ့နော်ဒီမှာတော့ 30 pro mesh အတွက်ဒီ 20 watt ပါတယ်တိုက်စီနှစ်ခုပါမယ်အာနောက်ပြီးတော့ကျွန်တော်တို့ USB ကကြတော့ fetch ကြရတဲ့ USB နှစ်ခုပါမယ်ပေါ့နော်ဒီပုံစံလေးတော့နော်အာဒီကောင်လေးကကျတော့ကျွန်တော်တို့ဒီထဲထဲမှာ single ထည့်ပြီးပြန်သုံးလို့ရမှာပြန်သုံးပေးရမှာပေါ့နော်ဒီကောင်တိုက်စီနှစ်ပေါက်ကကျတော့ 30 Pro Mesh အတွက် only 30 Pro Mesh only အတွက်ပဲလားဆိုရင်မဟုတ်ဘူးတခြားတိုက်စီရတဲ့ကောင်တွေလည်းပြန်သုံးလို့ရရည်နော်ပြီးွားရင်ထဲထဲမှာကျွန်တော်ဒီအဖုံးတွေတွေလမ်းမေးထားမှာလမ်းမေးပြီးတော့ကျွန်တော်တို့သူစီမှာ single လေထည့်ပြရမယ်ပေါ့เนาะသူထည့်တယ်အဲဆိုရင်ဒီလိုလေးဆွဲလန့်နိုင်ရပြီအဲ့ဒါဆိုရင်သူ single ထည့်ပြရမယ်ပေါ့เนาะထည့်တယ်မှာsingle ထည့်ခါကျရင်ကျွန်တော်နည်းနည်းလေးတွေထားပြရမယ်ဗျတခြားချက်ကျွန်တော်ဟိုဟိုအတွင်းနဲ့ဝင်ဝိုင်းစင်ကပ်ပြန်ထုတ်ခတ်မှာဆိုလို့ပေါ့နော်ကိုထည့်မဲ့စင်ကပ်ကဒီပုံစံမျိုးလေးဒီလိုပုံစံလေးထည့်ပြရမယ်နော် Okay position မကြောက်ရင်စာကနာလေးနဲ့ကျွန်တော်ဒီကနေပြီးတော့ဖြီးပြီးတော့ position ကြောက်အောင်လုပ်ပြရမယ်ပြီးွားရင်ဒါလေးဆွတ်တင်လိုက်โอเคအခုဒီလိုပုံစံနဲ့တက်ပြီးွားရင်ကျွန်တော်တို့အာသူ့ကိုဒီဖုန်းလေးပြန်ဖုန်းလိုက်မယ် sorry ပြီးွားရင်ကျွန်တော်တို့ကျိုးဖြီးမယ်ဖြီးပြီးကျွန်တော်တို့ဒီကောင်ကိုခြာကြမှာဒီ black ပေါက်မှာတက်မယ်ပေါ့နော်လောက်ပါမှာတက်တယ်โอเค great ဒါဆိုရင်ကျွန်တော်ကဒီကောင်လေးကိုဒီ platform မှာတက်လိုက်မယ်ဒါမီးအစိမ်းရောင်လေးလင်းနေဗျဒီမှာမြင်ရတာမသိဒီကောင်လေးအစိမ်းရောင်လေးဒီနားမှာလားအစိမ်းရောင်လေးလင်းနေပြီးွားရင်ကျွန်တော်ဒီ USB နှစ်ပေါက်ကိုကျွန်တော်အားဝင်မဝင်ဆက်ပြပြီးမှာပေါ့နော်ဟုတ်ပါရင်ကျွန်တော်တော့ဆက်မယ်နော်ချက်ချင်းပြရတယ်အဒါတော့ဟိုဟာကျွန်တော်တို့ adapter အတိုင်းသုံးလို့ရရပါတော့ဒါပေမဲ့ကျွန်တော်တို့ပြန်ပြီးတော့ဒီအတန်ဖမ်းဖို့ recorder ကိုကျွန်တော်ပြန်လုပ်မယ်ဆိုရင်အပေါ်ဝါလေးဖွင့်ပေးရမယ်ပေါ့နော်သူဒီကောင်လေးကိုအနောက်ကိုပြန်လန်းလန်းပြီးတော့ပေါ်ဝါပြန်ဖွင့်ပေးရမှာပေါ့နော်အဲ့ဒါရင်ဒီကောင်မီနီမိတ်တို့လင်းနေပြီမီနီရောင်လေးလင်းမြင်ရလားဒီနားမှာပေါ့နော်ဒီတော့သူ့ကျွန်တော်တို့အကဲဒီမီနီမိတ်တို့မလင်းဘူးဒီလိုမျိုးမိတ်တို့မလင်းဘူးဆိုရင်သူ့ပုံမှာပါဝါခလုတ်လေးရှိအဲ့ပါဝါခလုတ်လေးကိုကျွန်တော်ပင်နဲ့ဖိပြီးဖွင့်ပေးရမှာပေါ့နော်အခုကျွန်တော်ပါဝါပွင့်နေတယ်မပွင့်နေတယ်ဆိုတာသိအောင်လို့သူထဲထဲမှာရှိရဲ့ဖုန်းနံပါတ်ကိုကျွန်တော်ဖုန်းခေါ်ကြည့်မှာပေါ့နော်ဒီနံပါတ်ပေါ့နော်ယခုခေါ်ဆိုသောဖုန်းမှာဆက်ပိတ်ထားပါတယ်ရှင်ဒါဆိုရင်ဆက်ပိတ်နေတယ်လို့ပြောရတယ်ဒါဆိုရင်ကျွန်တော်ပါဝါပြန်ဖွင့်ပေးရမှာပေါ့နော်โอเคကျွန်တော်အခုအဖုန်းဖုန်းပြီးတော့ပြန်ပြီးဖုန်းထပ်ခေါ်ကြည့်မှာပေါ့နော်Hello. Hello, no?
อ่ายินดีตุ้มมาไงจนเราด่าดีกว่ากูปุ๊บไปได้ไม่รู้เนาะโอเคกูไม่ปุ๊บอ่ะเดี๋ยวส่วนเนาะตู้ดีกูปุ๊บไปยังไม่ได้ไอ้เรามาตัวฟงกันมาวะเนาะโอเคยินดีตู้จนเราที่มาซีอิ๊วตัวเราเชียร์ตัวเนาะกูกูอยากฟงหนึ่งแบบพี่ว่าเชียร์เนี่ยเปลี่ยนไปมันต้องแอดมินต้องฟงหนึ่งแบบต้องลงที่ทารุยายแบบโอเคทารุจนเราลำบุไหลแต่เชียร์มาจนเราปวดทารุเนาะ ก่อนจะเริ่มมาพูดถึงตัวที่แอดมินิสเตรเตอร์เป็นสเตรเตอร์นั่นว่าเซฟส์ส่วนใหญ่จะมีอยู่เป็นอยู่จำพวกเลยแอดมินิสเตรเตอร์นั่นว่าเซฟพี่ว่าเนี่ยตัวถ้าได้มาแอสติเกเตอร์ฮะรักก็พยายามชูเมสส่วนใหญ่แอสติเกเตอร์ทำไปบ้างเนาะแอสติเกเตอร์ทำไปส่วนใหญ่ตัวก็ดีก็ลำบุไปได้แล้วเนี่ยโหรักก็ออดูยูโรมาบ้างเนาะตัว เคปีว่าเองจะรู้เองตัวที่อัตราพันยันเนี่ยส่วนเองนี่ต้องลงปุ่มยามันบ่เนาะนี่ต้องลงปุ่มยามันตัวจะอัตราของเซมินิโกตะขาไฟต์ไฟฟ้าเนี่ยบ่เนาะแต่เซมินิเนี่ยดูอัตราไม่สามารถจ่ายเราส่วนมาพังอัตราสัจจะเลยส่วนสับวิฟานเนี่ยบ่เนาะนี่ต้องลงปีว่าเองเยอะเช่นเนี่ยส่วนเองที่ตัวหาต้องลงปุ่มยามันบ่เนาะ ถ้าส่วนใหญ่ turn off all สูบิโอปล่อยอาส่วนใหญ่ก็ลงตัว recording ดูถ่ายไฟฉีดไปก็ลงยาวอยู่เนาะที่ก่อนนี้เจ้าเราไม่ใช่ตัวอะไรสูบิโอแม้ตุสิมาเปลี่ยนเป็นฟิโรชีเนาะที่ก่อนนี้เปลี่ยนเป็นฟิบาร์เปลี่ยนฟิโรชีอาจจะเราไปที่ไหนส่วนใหญ่เราในไฟน่าจะเป็นอาคันดีเนาะแต่มีเปลี่ยวอะไรส่วนใหญ่เปลี่ยนเยอะแต่น่าท้าทายดีเนาะในไฟดาวเนาะแต่ในไหนวิญญาณเนาะ ปีว่าเองอ่าเนาะปีว่าเองเนาะมีเปลี่ยนอะไรออโต้เปลี่ยนเยอะเปลี่ยนแบตฟิวอาจจะเปลี่ยนไปเนาะโอเคดีนะดีแล้วไปแม่เอาลูกชิ้นมีอะไรเก็บไหม